ဒီနေ့တော့ကျွန်တော် unboxing လုပ်ပြီးမှအရင်နေ့တွေတုန်းကလို့ဖုန်းတော့မဟုတ်ဘူး tablet လုံးပေါ့နော်ဆိုတော့ဒီ tablet ကကျွန်တော် ACD mobile and computer ပို့လိုက်တာပါနောက်ပြီးဒီကောင်ထွက်ထားတာမကြာသေးဘူးပြီးခဲ့လာမှထွက်ထားတာဆိုတော့ဘာ tablet လဲဆိုတော့ Xiaomi ရဲ့ Mi Pad 5 Pro 12.4 inches ကျွန်တော်ရဲ့ဒီ reviewer တက်တန်းတစ်ချောင်းမှာကျွန်တော် 12.4 inches ရှိတဲ့ tablet တစ်လုံးကိုကျွန်တော်တစ်ခါမှတေချာကြီးမဆန်ဘူးဘာလို့လဲဆိုတော့ကျွန်တော်အနေနဲ့ဒီ17လက်မှတ်ထက်ကျော်သွားပြီဆိုလို့ရှိရင်ကျွန်တော် tablet ထက် laptop ဘက်ကိုကျွန်တော်ပို့ပြီးတော့ပဲသုံးပြမှာတေချာတယ်ဆိုတော့ဒီ Mi Pad 5 Pro ကရောဒီ Xiaomi Pad 5 Pro ကရောဒီ12.4လက်မှတ် tablet တစ်လုံးအနေနဲ့ဘယ်လိုရှိမလဲဆိုတော့ကျွန်တော်ဒီကောက်အောင်မှာပထမဆုံး experience အနေနဲ့တေချာဆန်းပြမှာပေါ့နော်ဆိုတော့ဒီနေ့ကျွန်တော် review နေပို့ပေးလိုက်တာကတော့ကျွန်တော်ရဲ့ banner ACD mobile and computer center နေပြီးပို့ပေးလိုက်တာပါဆိုတော့ဒီ Xiaomi Pad 5 Pro နဲ့ပတ်သက်ပြီးတော့ဈေးနှုန်းအတိအကျသိချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဝယ်ယူချင်တာပဲဖြစ်ဖြစ်ကျွန်တော် caption မှာ tag တွဲပေးထားတဲ့ ACD mobile and computer center page မှာတွားရောက်မေးမြန်းစုံစမ်းလို့ရပါတယ် YouTube မှာဆိုရင်လည်းကျွန်တော် link မှာcaption မှာ link လေးချပေးထားပါမယ်အဲ့ဒီ link မှာတွားရောက်ပြီးတော့ဈေးဘယ်လောက်လဲဘာညာဝယ်ချင်တာစုံစမ်းမေးမြန်းလို့ရပါတယ်ဆိုတော့ကြာပါတယ်ကျွန်တော် unboxing လေးစပါမယ်ကဲXiaomi နဲ့ကျွန်တော်နဲ့ tablet ပိုင်းမသိအကျိုးမပေးဘူး။ဟုတ်တယ်ဆိုတော့သူ့ရဲ့ဒီ Xiaomi Pad 5တုံးကကျွန်တော်စမ်းတော့ error ပါလာအလုံးစမ်းပြီးတော့ကျွန်တော် recommend မပေးခဲ့ဘူးပေါ့နော် display ပိုင်းသိမကြလို့ဆိုတော့ဒါပေမဲ့ဖြစ်ကျွန်တော်အဲ့ဒါလည်းလက်ဆိုင်သွားနေပဲကျွန်တော်စမ်းတဲ့တုံးလုံးပဲဖြစ်နေတယ်ဆိုတော့အဲ့တုံးကတော့ကျွန်တော်အားနာပါတယ်အဲ့တုံးကဖြစ်ခဲ့တဲ့ဟာတွေလည်းကျွန်တော်ဒီနေ့ကနေပြီးတော့တောင်းပန်ပါတယ် okay အဲ့တော့ကျွန်တော်ဒီပြီးကြလေးခဏထည့်ပြီးတော့ဒီကောင်လေးကို unboxing ထုတ်ကြမယ်ပေါ့နော်။ဘာကင်းอ่ะတက်စိတ်အချက်သားနဲ့ထုတ်တာပါ။ Okay ဆိုတော့ Xiaomi Mi Pad 5 Pro 12.4 Dolby Vision Atmos ပေါ့နော်။ဆိုတော့သူ့မှာက key features အနေနဲ့တီးတန့်ခွဲထွက်ပြီးပြောလို့ရတာနည်းနည်းရှားလိမ့်မယ်ဗျ။ဘာလို့လဲဆိုတော့အရန်အကုန်လုံးperfect ဖြစ်အောင်လုပ်ထားတဲ့ tablet လုံးမဟုတ်ဘဲနဲ့ပါတင်ပါထိုက်တဲ့ဟာတွေအကုန်လုံးပါအောင်လုပ်ထားတဲ့ tablet လုံးဆိုရင်ပုံမှန်နိုင်မယ်ပေါ့နော်။ Okay ဆိုတော့ဒီမှာဆိုတော့ဒီမှာသူဒီလိုထည့်ထားတာဗျာဒီလိုထုတ်လိုက်တဲ့အချိန်မှာဒီဘက်ကို Xiaomi ကဒီလိုလှည့်ပြီးသားဆိုရင်တော့ပုံမှန်မယ်ပေါ့နော်ဒီ days ကျွန်တော်တစ်ချက်မြင်လိုက်တာလေးပြောပြရပါ Okay အဲ့တော့ tablet ကိုကျွန်တော်ပြီးမှကြည့်ပါမယ်ဒီမှာဘာတွေပါသေးလဲဆိုတော့ထုံးစံတိုင်းကျွန်တော်ရဲ့ဒီ manual guide တွေပါမယ်ပေါ့နော်Okay ပြီးတော့67 watt ဒီမှာ Xiaomi ရဲ့ adapter ပါလာမယ်ဆိုတော့ဒီ tablet က67 watt ကို support လုပ်ပေးထားပါတယ်အဲ့တော့ရှင်းပါတယ်ကျန်တာဘာမှမပါပါဘူးဒီ tablet မှာပါတာတွေကဒါအကုန်ပါပဲနောက်ပြီးတော့ဒီကောင် touch and stylus ကိုလည်း support လုပ်ပေးထားတယ် keyboard ကိုလည်း support လုပ်ပေးထားတယ်ဆိုတော့keyboard ဘာညာသုံးမယ်ဆိုတဲ့သူတွေတသက်ထပ်ဝယ်လို့ရပါတယ်အဲ့တော့ချက်တော့ကြည့်ကြည့်အောင်ဒီကောင်လေးဘယ်လိုနေမလဲလို့အရင်တော့လိုမျိုး plastic တွေနဲ့မဟုတ်တော့ဘဲနဲ့ဒီလိုမျိုးပိတ်သားလေးပေါ့နော်ပိတ်သားဟိုနေလေးနဲ့လုပ်ပေးထားလေးတော့သဘောကျတယ်အဲ့လိုမျိုးပဲသဘောကျလို့ထုတ်ရလဲခတ်တယ်ဖောက်ရလဲခတ်တယ်ဆိုတော့ဒီခုလုံးလမ်းရမလားဟောဒီမှာဒီကဆွဲလိုက်ရင်ရပါတယ်ကဲဟာကျွန်တော်ကိုဂျီကို ACD mobile ကိုကျွန်တော်အမဲတွေမပို့နဲ့ဆိုလို့တော့မသိဘူးဒီမှာကျွန်တော်ဟိုကာလာပြောင်းပြီးပို့ပေးထားတယ်ပေါ့နော်Okay ဒီမှာစအချင်းတွေ့ရ Dolby Vision Atmos speaker တစ်လုံးနှစ်လုံးသုံးလုံးလေးလုံးပါလာပါမယ် 12.4 inches ဆိုတဲ့အတိုင်းတကယ် help လို့ကြည့်ပါ size ကလည်းကြီးပါဆိုတော့နောက်ပြီးဒီကောင်မှာသုံးပေးထားတဲ့ display ပါညာကိုကျွန်တော်ပြီးရင်ဆက်ပြောပေးပါမယ် tablet လုံးကဒီ 12.4 inches ဖြစ်သွားပြီဆိုရင်သူ့ရဲ့ ratio ကဒီကောင် ratio ဆိုရင် 60:10 ratio ဖြစ်လိမ့်မယ်ထင်တယ်ဒီ ratio ကကျွန်တော် personally recommended ratio ပေါ့နော်ဘာလို့လဲဆိုတော့ social media သုံးမယ်ဆိုရင်ဒီလိုမျိုးသုံးလို့လည်းအဆင်ပြေတယ်နောက်ရုပ်ရှင်ကြည့်မယ်ဆိုရင်ဒီလိုမျိုး landscape အနေထားနဲ့ကြည့်မယ်ဆိုရင်လည်းအဆင်ပြေတဲ့ ratio တစ်ခုပေါ့နော် personally ကျွန်တော်ဒီကောင်ရဲ့ဒီ ratio ကိုသဘောကျတယ် okay ကျွန်တော် setup စလုပ်ပါမယ်ဒီ wifi နဲ့ပါအရင်ခဏကြော်လိုက်ပါမယ်သူ fingerprint ကဘေးမှာ side mounted အနေနဲ့ပါလာပါတယ်နောက်တစ်ခုမိုက်တာဒီ fingerprint ကိုဒီမှာပြောနေတယ်ပေါ့နော်သတိထားမိရအလေလောက်မှမထားပေးဘဲနဲ့ကျွန်တော်ဒီအောက်နားလောက်မှထားပေးထားတာကဒီလိုမျိုးနှိပ်တဲ့အခါမှာလည်းအဆင်ပြေတယ်ဒီလိုမျိုးသုံးနေတဲ့အခါမှာလည်းကျွန်တော်ဒီမှာလက်နဲ့ quality လောက်နေရလောက်တော့ကြာတယ်ဆိုဒီ dish mic တယ် volume button ကဒီအပေါ်ဘက်မှာပေါ့နော် okay ဆိုတော့သူဒီ IPS LCD display ကကျွန်တော်ဒီ impression တခုစသချင်းမြင်မြင်ကြည့်လိုက်ရတာ size ကြီးမှမလို့လာတော့မသိဘူးပေါ့နော်အရင်ဆိုတော့တဲ့ဘက်ကတော့သူမသွားထားဘူးdisplay ဘက်မှာကျွန်တော်တစ်ချက်ဒီ dark mode ပါညာပြောင်းကြည့်မယ်
ဆိုပါဒီမှာ deck move ပြောင်းလိုက်တဲ့အခါမှာတော့သူ color shim လေးမိုက်တယ် refresh က120Hz နဲ့ 60Hz နှစ်ခုပေါ့နော်ကျွန်တော်ဒီထဲကကြိုက်တာရွေးပြီးတော့သုံးလို့ရမယ် standard ကတော့သူဒီ refresh ကို 60Hz ပေးထားတယ်နောက်ကျွန်တော် maximum refresh ကို 120Hz ပေးထားတယ် okay အဲ့တော့ဒီ Xiaomi ရဲ့ဖုန်းတွေမှာဒီ adaptive refresh ကပါလာပြီပေါ့နော် tablet တွေမှာတော့မပါသေးဘူးနောက် display ဘက်မှာကျွန်တော်နည်းနည်းဆက်ကြည့်ရမယ်ဆိုရင်ဒီမှာ color shim မှာလည်းvivid က security က standard က advanced setting ရယ် okay color ကားမယ်ပေါ့နော် color မှန်တဲ့ဘက်ကိုသူပို့ပြီးတော့သွားထားတာသိတာလေဗျ tablet ကဟုတ်ပြီ display ကတော့မစိုးဘူးပေါ့နော်မစိုးဘူးဆိုတာအခုဒီမှာကြည့်ရတဲ့လောက်ကတော့ဟိုဘောတော့ကောင်းတယ်ဒါပေမဲ့ဒီ wallpaper ကြောင့်ဒီ color မှန်တဲ့အစိမ်းဘက်များနေတယ် okay ဒါလေးချက်တောင်းကြည့်okay ဆိုပါဦး wallpaper ပြောင်းလိုက်တဲ့အခါကျတော့အစိမ်းဘက်နည်းနည်းဖြစ်တာတော့တိတ်မသိတာတော့ပြီးတော့ဒီလိုမျိုး tablet တော်တော်များများကင်မရာဘက်မှာတိတ်ဟို focus ထားလို့မရှိဘူးဒီကောင်မှာကျတော့ကင်မရာဒီမှာနှလုံးထည့်ပေးထားရပါတော့ main sensor 50 megapixel နောက်ပြီးတော့2 megapixel တစ်လုံးပါလာမယ်ဆိုတော့ကင်မရာနှလုံးပါလာတယ်ဒီမှာသူ့ရဲ့ keyboard ဝင်တက်ဖို့အတွက် magnetic dock ပါလာမယ်ပြီးတော့နောက်တစ်ချက်ကဒီကောင်မှာကျွန်တော်စိတ်ဝင်စား battery ပေါ့နော်ဘာလို့လဲဆိုတော့ဒီကောင်မှာ battery ဘယ်လောက်ပါလာလဲဆိုတော့1000တော့မဟုတ်ပါဘူး10,000 milliampere hour ထိပါလာတယ်ဆိုတော့ဒီကောင်နဲ့67 watt နဲ့ရလဲ match ဖြစ်တယ် battery ကလည်းတော်တော်ကြီးကိုအသုံးခံနိုင်မဲ့ပုံစံမှာရှိတယ်ဆိုတော့ကျွန်တော်ဒီ tablet ကတော်တော်ကြီးကိုအဲ့ဘိုင်းတွေမှာတော့စိတ်ဝင်စားဖို့ကောင်းပါတယ်နောက်သူ့ရဲ့ performance ဘိုင်းမှာဆိုရင်ဒီကောင်က Snapdragon 870နဲ့လာမယ် 870ကလုံလောက်တယ်ဗျကျွန်တော် game ဆော့မလားဒါမှမဟုတ်ရုပ်ရှင်ကြည့်မလားဘာပဲသုံး870ကအခုချိန်မှာဟိုတကယ်ကျွန်တော်တော်သဘောကျဖို့ကောင်းတဲ့ chip ဒါပေမဲ့ 8+ Gen 1တို့ဘာလို့ပိုကောင်းတာပေါ့ဗျာဟိုဒါပေမဲ့ဟိုပိုကောင်းတဲ့အလျောက် heat ပိုတက်လာမယ်တခြားတော့ heat ကိုမနိုင်ရင်ဒီကောင် performance game ပါဆိုရင် frame rate တော့ဖြစ်တယ် frame drop ဖြစ်မှာပဲရှိတယ်ဆိုတော့အဲ့ဘန်းကတော့ကျွန်တော်ပြီးမှ review အနေနဲ့စမ်းပေးတော့မယ်ဒါလို့ဆိုဒီ tablet ရဲ့ကျွန်တော်ဒီကောင်မှာစမ်းကျင်သွားတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ဒီ UI OS ပေါ့နော်ဒီ ဒီမှာကျွန်တော်ပြမယ်ဒီမှာဟိုနေ့ပေါ့နော်ဒီ MIUI tablet version အဲ့ MIUI tablet version လေးတော့ကျွန်တော်နည်းနည်းလေးစမ်းကျင်တယ်နောက် 12.4 inches ကကျွန်တော် personally အဲ့လိုတရားကြီးမစမ်းဘူးလို့တော့မသိဘူးသိလားတမျိုးကြီးပဲနည်းနည်းအကိတ်ကြီးပဲဒီကောင်အကိတ်ကြီးကိုသုံးဖို့အတွက်ဆိုရင်ကျွန်တော်ဟိုဒီကောင် laptop replacement အနေနဲ့ဖြစ်ကောင်းဖြစ်လိုက်တယ် okay အဲ့တော့ကျွန်တော်ရဲ့ဒီ Xiaomi Mi Pad 5 Pro ရဲ့unboxing လေးကတော့ဒီလောက်ပဲလောလောဆယ်ဒီကောင်က tablet တစ်လုံးဖြစ်နေတဲ့အတွက် unboxing မှာကျွန်တော်ဘာမှအများကြီးမပြောနိုင်သေးဘူးဒါပေမဲ့ review ကြရင်တော့သိချပါတယ်ခင်ဗျားတို့လိုချင်တဲ့အဖြစ်တော်တော်များများကျွန်တော်ထုတ်ပေးနိုင်ပါလို့ပြောရင်အဆုံးလေးကြည့်ပေးလို့ကျေးဇူးအများကြီးတင်ပါတယ်ဆိုတော့ကျွန်တော်ရဲ့ video ကိုကျွန်တော် YouTube မှာ ဆော့ပြီးကြိုပြီးတင်နေရှိပါတယ်ဆိုတော့ကြိုပြီးကြည့်ချင်တယ်ဆိုရင်ကျွန်တော်ရဲ့ YouTube channel ကို subscribe and notification on ထားပေးလို့ရပါတယ်ဆိုတော့ကျွန်တော်ရဲ့ဒီလိုမျိုး video တွေကိုတိုက်နေတတ်တယ်ဆိုရင်လည်းကျွန်တော်ရဲ့ Facebook post တွေကို like share and support လေးလုပ်ပေးဖို့လည်းဒီနေ့ကနေပြီးတော့ဖိတ်ခေါ်လိုက်ပါတယ်ဗျ